Kama lele mune, bidan cha kalayare wilu jogo te onlaide, tamiso. Mingalava breta jishe, agutin sapidome jaligaro, kama lele mune, bidan cha kalayare wilu jogo, te onlaide, tamiso e jaligo, popia bidomabe piparishe. Mina wilu jone, alame tintenoe, chowne giant sankare, amudakuga, kutema, bipia doge bipiabi, tintinga, anayashi doge bibe piparin. ဝေလူကြောင့်ဟာတင်းတင်းကိုအမှုရှုံးသွားခဲ့တဲ့အတွက်ထောင်နဲ့တည်းအကြခံသွားမှာဖြစ်တယ်လို့ဂျန်ဝေတိန်တုံးဆယ်လည်းပေးဆောင်သွားမှာပဲဖြစ်ပါတယ်။ဂျန်ဝေတိန်တုံးဆယ်မပေးဆောင်နိုင်တော့ထောင်နဲ့6လကြာခံမှာဖြစ်ပေမယ့်တိန်တုံးဆယ်ဆိုတဲ့ပမာဏဟာဝေလူကြောင့်ပမောပမာဏသာဖြစ်တဲ့အတွက်အစီအစရဲ့ချိန်နေတစ်ခုမှရှိနေတာပဲဖြစ်ပါတယ်။ထောင်နဲ့ကြောင့်ဒုက္ခဒုက္ခရိနေရင်
ပြောဆိုခဲ့ကြတာပဲဖြစ်ပါတယ်။မင်းသားဝေလူကြောင့်ဟာပြိုင်ကြမင်းသားခြေတောက်ဖြစ်ခဲ့ကြတယ်။လူရဲလေးစားမှုတွေချစ်ခင်ပေးမှုတွေကိုခံခဲ့ရပါမယ်။သူရဲ့လူမှုရေးရှောက်ရှင်တွေအကျဉ်းစာရေးကြညာဖြစ်မှုတွေကြောင့်ခုဆိုရင်လူရဲဝေဖန်ခဲ့ခံရတဲ့ကိုယ်တိုင်ရရှိနေခဲ့ရပဲဖြစ်ပါတယ်။တင်းတင်းကိုလည်းစားပေးနားမလဲလောက်ခဲ့ရပြင်တရားရုံးမှာလည်းအမှုနိုင်မှုကြောင့်တင်းတင်းရ
နဲ့ရှယ်ဖြစ်ခဲ့ရတယ်လို့တင်းတင်းကတော့ဒါရီကိုကြံ့ကြံ့ခံခဲ့ရင်ဝေလူကျော်ကိုနောက်ထပ်စားပေးနားမလဲမလို့ရအောင်ပညာပြနိုင်ခဲ့တယ်လို့ဆိုအားမှာပဲဖြစ်ပါတယ်ဝေလူကျော်ကြားခဲ့တဲ့ထောင်နဲ့ပေါ်မကျင်မနှက်ဖြစ်နေကြတဲ့ပြည်သက်တွေကိုအမေရိကမှနေထိုင်သူတမီးဆိုကအခုလို့ပြောလာခဲ့တာပဲဖြစ်ပါတယ်ကာမလိန်လဲမှုနဲ့အမှုရှုံခဲ့ရလို့ထောင်နဲ့ငွေတန်းကနိုင်ငံကျော်ပရိုက်တာမနာချိတ်တံမပြောပါလောက်ပေမယ့်လေးတက်ခုံမှုကိုရှုံခဲ့ရတဲ့ဆိုတော့ခုံတိတ်ခါကတော့တပွားလုံးအဖက်ဆယ်မရတော့ဘူးအရင်ကတည်းကလည်းတယောက်ဆောင်ပဲကောင်းပြီအကျင့်မကောင်းလို့ကိုသူပြိတ္တမဖြစ်ခဲ့တာကိုကိုကိုကျိနဲ့မဆုံးဘူးချမင်းကြော့တပွဲနဲ့စပိုးနဲ့သွားရှာပြီးမိမတိုင်းစိတ်ရှိတာသူသိသွားပြီဆိုပြီးဒေဝုံပြောဆိုထားခဲ့ရပဲဖြစ်ပါတယ်ဝေလူကျော်ဟာတင်းတင်းနဲ့ကိစ္စမှာလည်းမဟုတ်ပဲပရိုက်တာကိုကြောင်ပြကချေးယူထားတဲ့ငွေကြေးမြောက်များကိုပြတ်မဆက်ချင်လို့လူလေလုံးညက်ပတ်ခဲ့တာတွေကိုလည်းပရိသတ်တွေကအတိုင်းသားတွေ့မြင်ထားခဲ့ပြီးသားဖြစ်လို့ပရိသတ်တွေကသူ့ရဲ့ပုံရိပ်ကလုံးဝကျဆင်းသွားခဲ့ရတာပဲဖြစ်ပါတယ်။အခုလောတင်းတင်းနဲ့မှုမှာပါတင်းတင်းစီကကာမလိန်လဲရှုခဲ့တာမှန်ကန်ပါတယ်လို့တရားရုံးကဆုံးဖြတ်ချက်ချခံလိုက်ရပြီဖြစ်တဲ့အတွက်မင်းသားဝေလူကျော်ရဲ့နာမည်ကတော့လုံးလုံးဖတ်ဆင်မရတော့တဲ့အခြေအနေတစ်ခုကိုရောက်ရှိသွားခဲ့ပြီပဲဖြစ်ပါတယ်။ပရိသတ်ကြီးရောအမှုရှုံသွားတဲ့မင်းသားဝေလူကျော်ကိုထိုက်တန်တဲ့ပြည်တန်ချမှတ်ခံရတယ်လို့ထင်လားဆိုတော့ comment မှာပြောပြသွားကြပါအောင်နော်